ဟေးအောင်ဆန်းငါမင်းမေးရရှိလို့ကွာ မင်းလေကီမီယာဘာဖြစ်လို့တော့ကွာ အလူကကိုတွင်းမိသေးလားကွာ ဘာဖြစ်လို့ငါ့ကိုလာမေးတာတော့ကွာ ဟေးအောင်ဆန်းမင်းတက်လိုက်ရတော့မဟုတ်ပါဘူးနော် အလူကာဆိုတဲ့ကောင်ငါကိုယ်တိုင်ငါလက်နဲ့တက်ခဲ့တာကွာ အော်မင်းကအဲ့လိုလားမင်းငါနဲ့တွေ့ကြသေးတာပေါ့ကွာဟာမင်းကဘာမှမဖြစ်ပါလားကွာ မင်းမသိခင်ငါပြောပြလိုက်မယ်ကွာငါနောက်မရဒုတ်ပြီးတားပြီးတနက်ပြီးတခင်ကြီးဆန်းကွာမင်းကိုယ်တော့ဘာတနာလေးလဲကီမီယာ ငါတငယ်ချင်းကင်မီနဲ့အလူကကိုတတ်တဲ့ဆန်းဒီနေ့မင်းရဲ့နောက်ဆုံးနေ့ဖြစ်စီရမယ်ကွာ မင်းလာမင်းဆိုတာငါသိနေတယ်အကောင်းနဲ့ငွေတဲ့ငါမှတကူကူရနေတယ်ကွာ ဟာဘာမှလည်းမဖြစ်ပါလားကွာ မော်စကိုရမင်းမသိသေးဘူးတင်နေငါနောက်မရဒုတ်ပြီးတားပြီးတနက်ပြီးတခင်ကြီးဆန်းကွာ La vida es un carrusel. မင်းလိုကောင်မျိုးငါ့ကိုချောင်းလို့တော့ပေးရမှာလဲကွာ ဟဲ့အောင်လဲသလားမင်းကငါသွားမဲ့လဲမှာဘာလို့ပိတ်နေတာတော့ဟာ ဘာလို့ပိတ်နေလဲဆိုတော့မင်းကသိချင်သေးတာလားကွာ မင်းရောငါ့ကိုလက်စားချေကိုလာခဲ့တာမလားကွာ အေးဟုတ်တယ်ငါမင်းကိုလက်သားချီကိုလာခဲ့တာကွာ မင်းမပြောလဲငါသိပါတယ်ကွာ ဟာမင်းကငါ့ရဲ့ရှိန်ရတာကိုမသိသေးဘူးထင်တယ်ကွာဟာ မင်းလောက်ကတော့အတန်လေးပါကွာတက်တရှင်လာခဲ့လိုက်ကွာ ဟာရောင်ဆန်းမင်းဘာမှလည်းမဖြစ်ပါလားကွာ မင်းမသိမချစ်မှတ်တာငါနောက်မရတူပြီးတာပြီးတခင်းဆန်းကွာမင်းကတော့မှိုက်ပြရလန်ကြီးอ่ะ ဟာဆန်းကဘာလို့လန်စလောကိုတက်လိုက်ရတယ်လဲငါအကြောင်းဆုံးသိအောင်ငါဘယင်ကြီးကိုကိုယ်တိုင်တောင်းမိမရတော့မယ်ဘယင်ကြီးတည်င်းထူးပါတယ်ဘာဖြစ်တာတော့မင်းစတာငါ့ကိုရှောက်တင်မအောင်အေးလေကွာမင်းကအရေးကြီးနဲ့ဘာဖြစ်လာတော့ဟာလန်စလောကိုဆန်းကတက်သွားပြီခမကျွန်တော်ကိုယ်တိုင်မြင်ခဲ့တာပါမင်းကလည်းဟောလို့တော့ကွာဖြစ်နိုင်တယ်ဘယင်ကြီးကဒီတော့သွင်းမှာအလူကလည်းပြောင်းတယ်ကင်မီလည်းပြောင်းနေတယ်အခုလန်စလောပါဆိုတော့ဒါဆန်းမယိုးတော့ဘူးခမလန်စလောကိုမတက်ခင်သူတခုပြောသွားသေးတယ်ဘာလဲ तू ကဒုတ်ပြီးထားပြီးတက်နေပြီးဆိုလားပဲမင်းဟောလို့လားကွာဒီမှာအဲ့လိုပညာမျိုးမရှိဘူးကွာငါတို့မယုံနိုင်ဘူးကွာဒါပေမဲ့ကျွန်တော်မျိုးရတော့ဆန်းကိုတိတ်မတင်ကြဘူးခမကောင်းပြီဒါဆိုမင်းတရားဆုံးစံလာခဲ့ဟောလို့ကတော့အကောင်အပြည့်ရှင်းလာခဲ့ကွာမှန်လားပါကျွန်တော်မျိုးအခုလောက်လိုက်ပါမယ်